စင်လေးတွေကြပုံးနေတဲ့ကြံ့တကောင်ကိုရှာပါစင်နေကြပုံးနေတဲ့ကြံ့ဆိုတော့ကွာတိကြတဲ့စင်ထတော့သေးမှာ What မိဖို့ကြောင့်နဲ့ရောက်နေတဲ့ခေါင်းဖီးတစ်ချောင်းကိုရှာပါတဲ့ A few moments later ခေါင်းဖီးနဲ့မိဖို့ကြောင့်ဘာဆိုင်လို့တော့ဟာပန်းကြံနဲ့မှာတဲ့ဖျောင်းနိုင်တတိုင်းကိုရှာပါ 10 seconds later ဖျောင်းနိုင်ကပန်းကြံနဲ့ဘာဖြစ်ဖြစ်လို့ရောက်နေရတော့ရေပုံးနဲ့တွေ့ထားတဲ့ရေပိုက်ကိုရှာပေးပါဗျခုတီဗီကိုကြည့်နေတဲ့ခေါင်းကြီးတွေကငါတို့ကတော့အုံနောက်ကိုအသုံးမချခြင်းမို့မျက်စိကိုပဲအသုံးချခြင်းမရဲဆိုတဲ့ရှာရောက်ပွေရတာကမှစိတ်ညစ်သက်တယ်ဆိုတဲ့ခေါင်းကြီးတို့အတွက်မျက်စိလင်းနေတဲ့အလော်တကူရှာတွေ့နိုင်မယ်ဖွက်ထားတဲ့ပုံများအစီအစဉ်လေးကိုတင်ဆက်ပြမှာဖြစ်ပါရဲ့ရှင်ထောင်းတဲ့နိုင်မယ်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်တော့ဆိုလို့ရှင် subscribe လုပ်ပေးဖို့နဲ့ channel ရဗီဒီယိုလေးကြည့်ခါမှလည်းဗီဒီယိုလေးခံပြီးကြည့်ဖို့တောင်းဆိုချင်ပါရဲ့ရှင်တကယ်လို့ခေါင်းကြီးကဗီဒီယိုလေးခံပြီးကြည့်ဖို့အဆင်ပြေဘူးဆိုလို့ရှင်လည်းကျွန်တော်တို့ဗီဒီယိုလေးကိုကြည့်ပြီးခါတိုင်းမှလက်မလေးနဲ့ခံပြီးလို့ရပါတယ်နော်โอเคခေါင်းကြီးတို့ရေပုံတွေကိုရှာတတ်မယ်ရှင်စင်လေးတွေကြပုံးနေတဲ့ကြံ့တကောင်ကိုရှာပါ။โอเคရှာပေးမယ်နော်။ခဏလေးစင်ဆိုကြတော့စင်နေကြပုံးနေကြံ့ဆိုတော့ကွာတိကြတယ်စင်ထတော့သေးမှာ။သေးမှာဆိုကြတော့စင်ကြီးရကြတဲ့အကြတိတိလေးစင်တိတိလေးတွေလိုက်ကြည့်ရမယ်။ခဏလေးအဲ့ထန်နေမှာကြံ့နေဖြစ်နိုင်တယ်။အောက်မှာမရှိဘူး။ခလဲမှာလည်းမရှိဘူး။ရိုင်နေရငါ့ကိုတော့မြင်နေဘောလုံးကိုလည်းမြင်နေနော်။ခဏလေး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 ဟာကွာဝိုင်းပြထားတယ်တဲ့ပူပူဝါဝါကြံ့လေးကိုတွေ့ကြလာဗျ။ပြန်တော့ဘုကနေကပူပူဝါဝါကိုဆိုင်သူပြောမှပဲပူပူဝါဝါအေးဟုတ်ပါထားပါထားပါတော့နော်ခဏလေးအောက်ကဟာလေးအရင်ကြည့်လိုက်တော့ तू ကထိတ်ဆုံးမှရောက်နေရမတွေ့လိုက်ဘူးမတွေ့လိုက်ဘူးနော်โอเคတယ်โอเคတယ်โอเคတယ်ကဲနောင်မေးကမိဖို့ကြောင့်နဲ့ရောက်နေတဲ့ခေါင်းဖီးတစ်ချောင်းကိုရှာပါတဲ့ခေါင်းဖီးနဲ့မိဖို့ကြောင့်ဘာဆိုင်လို့တော့ဘာမှမဆိုင်ဘူးခိုင်အော်ဘာမှမဆိုင်ဘူးဆိုမဲ့ तू ကယောက်ျားလေးဆိုတော့ကြတော့အာအမောနော်စီကမရှိစီကမရှိဘူးထားရတဲ့နေရာထားမယ်ဆိုရဲ့ကတဘောခဏလေးခဏလေးခဏလေးနော်ဒီဘောနေရာဒီနေရာဆွတ်ပြီးလေးဘောနေရာမရှာမိဘူးအဲ့လေခဏလေးဟာခဏလေးဟာအချင်းကလည်းမဆောင်ဘူးဘာရတော့ဘာကွာပန်းအိုးတဲ့ကြောင်နေတဲ့ခေါင်းဖီးကိုတွေးကြလာပြအဲ့ဒါတွေ့တယ်အဲ့ဒါတွေ့တယ်ဒါပေမဲ့ကွာတည့်ရမို့လားအလှထောက်တဲ့ကနာစုဝင်လေးထည့်အစစ်ဝင်လေးရှိရကွာအဲ့ကနာစုဝင်မှတ်လို့မလို့ဘေးရတော့ကနာစုဝင်နှစ်ခုအဲ့ကလေးဟာလည်းကနာစုဝင်ဆိုပြီးတော့အခုကအဲ့ဒါမယွေးလိုက်တာနော်မြင်ရတဲ့လမ်းနဲ့ဟုတ်နော်ဂျပုံးတွေကြတော့ကြပြောက်သွားလို့ကူရှာပေးပါအောင်ဗျခဏလေးဂျပုံးတွေကြတော့ပြောက်တော့ပြောက်သွားတယ်ဆိုတော့ခဏလေးတော့ကြပြောက်တယ်ဆိုတော့ဘယ်လိုရှောင်းတော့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 ဟာနော်ဘေးမှာအဲ့ဒါဂျပုန်မှာပါတဲ့ဟိုဟာကွာဂျပုန်မှာပါတဲ့ပုံနေမဟုတ်ဘူးအဲ့ဒါတော့ပုံမဟုတ်ဘူးမြားလေးစုံခဏလေးခဏလေးခဏလေးဟာကွာဘာရောဝိုင်းပြထားရဲ့တဲ့ရွှေရောင်တော်လေးကိုတွေးကြလာပြအေးကွာနော်ဂျပုန်ကလည်းအဝါကွာဟုတ်တယ်မို့လားရွှေရောင်တော်ဆိုရင်အဲ့ကောင်ကလည်းအဝါစောကြတော့သူဝိုင်းပြထားမှလားအဲ့ဒါတော်မှန်းသိရဟိုကုပါနဲ့ကိုနဲ့ဆိုလို့ရှင်တော့တနေ့လုံးတနေ့ထိုင်းချတာမှအဲ့တော့တွေးမှာမဟုတ်ဘူးနော်စင်ပြေတယ်စင်ပြေတယ်လို့နော်ပုံထဲမှာဗာမနေလဲပြခဏလေးပုံထဲမှာဗာမနေလဲပြဆိုကြတော့မြင်းအမီးကလည်းမှန်နေကွာကျိုးတွေကလည်းမှန်နေဟိုမှာဂုံလေးကလည်းမှန်နေကျောပါတင်တဲ့ဂုံလေးကလည်းမှန်နေအမီးတွေကလည်းမှန်နေခဏလေးပါမှားနိုင်ခေါင်းညို့ခေါင်းညို့နောက်ကကနာဆိုရင်မှကွာမြင်းပေးမှာမြင်းကြာကြီးဟုတ်တယ်မြင်းကြာကမြင်းကြာမှန်အိုးဟုတ်တယ်တွိုင်းထားတာမှန်နေကနာရမြင်းတွေကြားတယ်မြင်းကြာရောက်နေရကိုမြင်းကြာလာပြမြင်းကြရဲ့လာပြဆိုအေးကွာနော်တော်သေးရဲ့အဲ့ဒါပြောလိုက်တယ်နော်အဲ့မြင်းကြလို့ပြောလိုက်တယ်ခဏရနဲ့မြင်းကြနဲ့စိုင်းလာစိုင်းလာစိုင်းစိုင်းမစိုင်းစိုင်းကွာဘလို့အနေနဲ့ဒီမိကောတော့ကျမမှန်သွားပြီရှင်နော်မှန်သွားပြီမှန်သွားပြီပန်းကြံနဲ့မှာတဲ့ဖျောင်းနိုင်တတိုင်းကိုရှာပါပန်းကြံနဲ့ကဖျောင်းနိုင်ဖျောင်းနိုင်ကပန်းကြံနဲ့ဘာဖြစ်ဖြစ်လို့ရောက်နေရတော့ခဏလေးခဏလေးခဏလေးဒီခါလေးလေဘောကရှော်မယ်နော်ဖျောင်းနိုင်ရှော်မယ်နောက်ကတဲ့တဲ့အိမ်နောင်လေးမှာရှိလောက်တယ်ခေါင်းယုတ်တဲ့အိမ်နောက်ကခြံစည်းယုတ်ကြည့်လိုက်ခြံစည်းယုတ်ခြံစည်းယုတ်မှာခြံစည်းယုတ်မှာဟုတ်တယ်ခေါင်းကြီးဟုတ်တယ်နော်ခြံစည်းယုတ်ကိုရောက်နေရဖျောင်းနိုင်လေးကိုတွေးကြလာပြတွေ့တယ်တွေ့တယ်တော်သေးလို့နော်အဲ့တဲ့အိမ်လေးကိုတွတ်ကြည့်လိုက်တာအဲ့တဲ့အိမ်နောက်ကဖျောင်းနိုင်လေးကိုအဲ့ခြံစည်းယုတ်ကြားတဲ့ဖျောင်းနိုင်လေးကိုတွေးလိုက်လို့မို့လို့တကယ်ညာဖျောင်းနိုင်လာပါလားမသိဘူးဖျောင်းနိုင်ပုံစံလေးဆိုပြီးတော့ကျမပြောလိုက်တာဘလို့နေကျမဒီမင်းကလည်းမှန်သွားပြီရှင်နော်မှန်သွားပြီပန်းကျင်လေးကိုရောက်နေတယ်တဲ့ဘောပင်တစ်ချောင်းကိုရှာပေးပါဗျလာပြန်ပြီဟေးပန်းကျင်လေးရောက်နေရဘောပင်တစ်ချောင်းခုနကပန်းကျင်လေးရောက်နေရဖျောင်းနိုင်တစ်ချောင်းခဏလေးခဏလေးတရားနည်းနည်းရှုပ်ရှက်ခံနေရအာဒီဘက်မှာဒီဘက်ကကလေးတွေနားလေးမှာလည်းမရှိဘူးကွာအာဘယ်နဲ့တဖြစ်နေမလဲဒါရဲ့အသိအဆင်မပြေဘူးကွာဒါရဲ့ရှားတော့အသိအဆင်မပြေဘူးအာဝိုင်းပြထားတယ်တဲ့မိအောက်ကဘောပင်ကိုတွေးကြလာပြအေးကွာနော်သူကမိရင်ဆိုတာတမီးတိုင်ပေါ့လမ်းမီးတိုင်လမ်းမီးတိုင်ကပုံစံကဓာတ်တိုင်ကဖျောင်းနွားဘောပင်ပုံစံဖြစ်နေရဆိုကြတော့ကိုယ်ပဲမမြင်တာနော်ကိုယ်ပဲမမြင်တာကိုယ်ပဲမမြင်တာရေပုံးနဲ့တွေ့ထားတဲ့ရေပိုက်ကိုရှာပေးပါဗျခဏလေးရေပုံးနဲ့တွေ့ထားရေပိုက်ဆိုတော့ခဏလေးအောက်ကရေပိုက်ကနေလိုက်ရှာလိုက်တန်းစီမယ်ရေပိုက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 ်
讲伊啰，比比比吧，比吧，即马啰是无讲啊，是啊，是摆间哩，电话来比寄来啦，比好滴，比吧嘞，慢加也拉比，好个即马慢嘞是喏，即马慢嘞慢嘞，多滴，比安尼咪来付，后个哎是，广播啊是摆间哩，即马来比寄来啰无啰，啰么哩即马天边可能讲伊啰，慢多比是喏，慢多比，慢多比，咪哩，慢多比，得困那困慢闹表呢，喏，即马嘞，即马偏嘞，即马偏嘞，得困那困慢闹表呢，话嘞先啰。Pong nampak macam ada, macam dunia ni ya, tahun ni ya aku siapa? Macam dunia ni ya, tahun ni ya, so jauh nak apa pang macam ni tahun lima, tahun ni tahun lima, hodai mana? Jua le, tahun ni jua le mana? Ah tu yang nak cai apa lah, macam dua kali macam dia le mana? Kau, sebab dia le mana? Kau yang kau tak kuat macam dua, kau. Wah macam dia le, ni ya tahun ni ya aku dua jalan lah dia, kau tu balui ya, mai kau balui dulu. Mereka meluah no, dua bau wine thara. Tenggong, ini tenggong ada thara, tenggong ada mana? Kau tiba mah tenggong sih, tiba kau tenggong dulu. Oh, mereka leh dulu sih. Okay, no, alam alam. Siapa ni leh kena ngali dekat kamu siapa? Siapa ni leh kena ngali sajian ni? Di dalam pasi nak kena leh kita leh cuma ngap lu siapa lo? Beromian no, ay beromian eh, cawmian eh, Jang ni aku jang ni, apa yang ngah jauh ni aku tuh cak, ngah jauh deh, no ngah jauh deh. Kau nak ngah lu biar taro, kau di ngah kan, no baru family ni lu lagi cini ya. Tu aja usah jalan jang aku sama pi taro, home apa yang ni, no, mungkin no, mungkin leh dah no. Nenek diri jatuh mian diri aku siapa, okay, nenek diri jatuh mian diri, jatuh mian diri, seneng awal awal sih, kau tahu sahle, kau nak awal tu seneng ni lagi siapa, seneng mah bau lah. Kau ni lo. นะแล้วตัวเขาเด็กกว่าความอยู่ที่เป็นยาไปใช่ไหมกว่าเอาแล้วไม่อยากบุกเข้าเลยแล้วไม่อยากบุกไอ้แม่ใช่ไหมเขาเด็กวันนี้ท่าเลยแต่ยาดีจังเลยกูด้วยจะลาบยาแต่ยาดีจังอะไรกว่าเลยโมดีเนี่ยดูแลเลยโมดีลูกเขาลาดีลูกเนี่ยโดดดีเนี่ยโดดดีเนี่ยเอาลงในจิมชาบันเนี่ยกูอะไรไอ้ปงไอ้ดูกูปงสังกอดเนี่ยสูบบุหรี่ได้ถึงแค่เลยจะมาไม่ว่าแล้วมาโน้บีตีเชียร์ตีอะไรมาบุกบุหรี่ได้ถึงมาโน้ละน้องบุหรี่ได้ถึงมาโน้
张梦妮，张梦妮，后来张康妮，张康妮嘛，康妮丢啥了？张康妮，张妮，张妮，进进，去进，去去，张，后来张梦妮嘛，人们家也拉皮，嘛表演了张康妮，就嘛弟弟才要表演的，没多张梦妮表演，就嘛张康嘛嘞，嘛嘛嘞，就嘛弟妹我嘞，嘛嘞先，嘛嘞先，喏，哎，老妹跟我多没心，多没心，张康妮也来，哎，喏。不然怪穿的沙张的家伙下吧 ,OK, 边缘机边缘边缘机看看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 哦，好的好的，给今天时间里个了，第六把牌康妮露，这么个了蹦迪，伢又上来嘛哦，我蹦了不上来嘛嘞，康妮露上来呢，接着来给我们慢慢个比较保险，但我们路线嘞，哪里嘛不容易，比如电视比较没熟了，我给我们慢慢个录下吧嘞，今天这个第六把牌，哪里嘛地铁不木，刚好呢时间呢变了个把门线，阿龙们，拜拜嘛先。